ဒီကောင်က vivo y 81အားသွင်းလို့မရတာပေါ့နော်အားသွင်းလို့မရတဲ့အကောင်ကိုဒီကောင်ကျွန်တော်ချာဂျင်လမ်းကြောင်းလိုက်ကြည့်တဲ့အချိန်မှာအောက်ကကဒီမှာရှိတဲ့ FVD အထွက်တွေကနေပြီးတော့မှအဲ့မှာရှိတဲ့ကွန်ဒါစားတွေအားလုံးလောင်တယ်လောင်ပြီးဒီတွားတဲ့လမ်းကြောင်းအဲ့လမ်းကြောင်းပြတ်တဲ့အတွက်ကြောင့်မို့ဒီမှာဒီကိုဆင့်လန်းကြော်လိုက်တယ်ကြော်ပြီးတော့မှဒီအထိကိုတိုင်းကြည့်လိုက်တယ် USB လမ်းကြောင်းဒီထိပ်အထိရောက်တယ်ဒီမှာရှိတဲ့ USB test point တွေရောက်တယ်ပေါ့နော် test point တွေရောက်တဲ့ဟာကိုအဲ့ကောင်ကိုကျွန်တော်ကဘာလို့လဲလုံးလုံးမဝင်ဘူး ampere တော့မဆွဲတော့တဲ့ကြောင့်မို့ဒီကောင်ကိုစစ်ဆေးတဲ့အချိန်မှာကိုကလည်းစက်ကပ်နဲ့ပတ်သက်ပြီးသိကျွမ်းနေမရှိတော့ Google တက်ခေါက်တော့အဲ့တော့ခောက်ပြီးတော့မှကြည့်လိုက်ရောအဲ့မှာ OVB လမ်းကြောင်းနဲ့တွားတဲ့လမ်းကြောင်းလေးတစ်ခုတွေ့တော့အဲ့မှာကျွန်တော်ကအဲ့ဘက်အချမ်းလေးကိုပေါ့ကျွန်တော်စက်ကပ်ကလေးကိုကျွန်တော်ကဖွင့်ကြည့်လိုက်တယ်တန်မုံကိုလန်ကြည့်လိုက်တယ်ပေါ့နော်ဒီမှာဒီတန်မုံလေးကိုလန်ကြည့်လိုက်တဲ့အချိန်မှာဒီအောက်ကနေ VUSB လမ်းကြောင်းကနေပြီးတော့မှဒီအထိကိုလမ်းကြောင်းရှိတယ်ဟုတ်ပြီနော်ဒီလမ်းကြောင်းရှိတယ်ဒီကောင်လေးဘယ်လိုချာညင်တုံးနဲ့ဘယ်လိုအားသွင်းတုံးနဲ့ဘယ်လိုသုံးခဲ့မှကျွန်တော်လည်းမသိဘူးသုံးခဲ့တဲ့အတွက်ကြောင့်မို့ဒီမှာရှိတဲ့ OVB IC တစ်လုံးလုံးတော့ပြုတ်ထွက်သွားတဲ့ data ဖြစ်နေဒီမှာ OVB IC တစ်လုံးလုံးပြုတ်ထွက်သွားပြီးအဲ့နေရာတွေမှာမဲနေတယ်ပေါ့နော်မဲနေဆိုတော့အဲ့တော့ကိုလည်းမတတ်နိုင်ဘူးအဲ့တော့ကျွန်တော် OVB ကိုကြော်ပြီးတော့မှတုံးကြည့်လိုက်မယ်အားဝင်ဆိုတာနော်โอเคဒီချက်လောက်ဆက်ကြည့်လိုက်မယ်အားလုံးအစင်းနဲ့လောက်ထားတယ်မြန်ဆန်ပြီးအောင်ဒီ OVB အဝင်ကနေပြီးတော့မှ OVB အထွက် IC အဝင်ကိုတစ်ချက်လမ်းကြုံမှာပေါ့နော်โอเคဆန်းကြည့်လိုက်အောင်ချာဂျာဆိုင်တက်လာပြီโอเคအားဝင်ပါပြီအားလုံးအဆင်ပြေကြပါစေအောင်မြင်ကြပါစေ